မြန်မာရေးမှာဂျာဝင်ဆောင်ရွက်ဖို့အာဆီယံထူးကိုယ်စားလှယ်အဖြစ်ဩဂုတ်လ6ရက်နေ့ကသဘောတူခန့်အပ်ခဲ့တဲ့ဘရူနိုင်းနိုင်ငံဒုနိုင်ငံဂျာယီဝန်ကြီးမစ္စတာအာဝန်ယူဆော့ဟာမြန်မာနိုင်ငံကိုမကြခင်မှာလာရောက်ဖွယ်ရှိနေပါတယ်။မြန်မာနိုင်ငံကိုအာဆီယံထူးကိုယ်စားလှယ်ရောက်ရှိချိန်မှာအာနာသိန်းစစ်ကောင်စီရဲ့ကန့်သတ်ထိန်းချုပ်မှုတွေကြောင့်လွတ်လွတ်လပ်လပ်တွဲဆုံခွင့်
level เนาะดีလုံးဝ conflict of interest မရှိဘဲနဲ့ဆောင်ရွက်သွားနိုင်မယ်အဲနောက်ပြီးတော့ကျွန်တော်တို့တွေအများအားပြောပြောနေတဲ့သက်ဆိုင်ရာသူအားလုံးနဲ့တွေ့ဆုံပြီးတော့ပြည်သူတွေရဲ့ပြည်သူရဲ့အတန်ပြည်သူရဲ့ဆန္ဒတွေကိုတိတိကျကျကြားပြီးတော့မှဆောင်ရွက်နိုင်အကောင်းဆုံးပဲအောင်မြင်မယ်လို့ကျွန်တော်ဟိုယူဆပါတယ်ဒါပေမဲ့ခုနပြောသလိုပေါ့နော်တကယ်ကိုထိတွေ့တဲ့အခါမှာလဲတကယ်ကိုမြတ်မြတ်တတနဲ့တကယ်ကိုပုံပွင့်လင်းလင်းထင်သာမြင်သာရှိရှိပေါ့နော် objectively ဖြစ်ဖြစ်ပေါ့နော်ယထာဘူတာကြာသွားနဲ့ဓမ္မဒိဋ္ဌံကြာသွားဆောင်ရွက်နိုင်မယ်ဆိုရင်တော့ကျွန်တော်တို့အောင်မြင်မယ်လို့ကျွန်တော်ယူဆပါတယ်ဒါမှတစ်ဖက်ကလည်းပေါ့နော်စစ်ကောင်စီအနေနဲ့သူတို့ဟိုဖျက်လို့ဖျက်ဆီးလုပ်မဲ့ဥစ္စာတွေကတော့အများကြီးရှိမယ်ဆိုတာတော့ဟိုဥစ္စာဟိုမှန်းဆလို့ရပါတယ်ဒါကြောင့်သူ့မှာလည်းစိန်ခေါ်မှုတွေအများကြီးရှိမယ်လို့ကျွန်တော်မြင်ပါတယ်ဒီကိုယ်စားလှယ်အဖွဲ့လာရင်ဟို program ကိုထိန်းချုပ်တဲ့ဥစ္စာရှိတယ်ပေါ့နော်သူ့ရဲ့အစီအစဉ်ကိုဒီမှာသွားမယ်ဟိုသွားမယ်ဒီလာမယ်ကိုနေရာတော့သွားလို့မရဘူးဒီနေရာတော့သွားလို့မရဘူးဆိုတဲ့ဥစ္စာတွေကဖြစ်လာမယ့်ဥစ္စာလို့ညွန်မှန်းတဲ့ဥစ္စာအဲ့ဒီဥစ္စာတွေကိုလည်းအဲ့ဒီအထူးကိုယ်စားလှယ်အနေနဲ့သူ့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့သူ့ရဲ့ဟိုလုပ်တဲ့ဥစ္စာတွေကိုပြက်ပြက်သားသားနဲ့လုပ်သွားဖို့လိုပါတယ်ဒါကြောင့် program ကိုလည်းကိုလုပ်နိုင်တဲ့ program ကိုလုပ်တဲ့ program တွေကိုအောင်ကိုချပြီးတော့ပြက်ပြက်သားသားနဲ့ဆောင်ရွက်သွားမှပါတာဒီကျွန်တော်တို့ရဲ့ဒီကြုံတွေ့နေရတဲ့မြန်မာပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲကိုသူကြော်လွှားအောင်လုပ်တဲ့နေရာမှာသူ့အနေနဲ့တစ်ခါတစ်လမ်းကအကူအညီပေးနိုင်တယ်လို့ယုံကြည်ပါတယ်အာဆီယံထူးကိုယ်စားလှယ်အဖြစ်ခန့်အပ်ခံရတဲ့မစ္စတာအာဝန်ယူဆုတ်ကလည်းသူ့မြန်မာနိုင်ငံကိုလာတဲ့အခါမှာတွေ့တဲ့တွေ့တဲ့သူအားလုံးနဲ့အပြည့်အဝတွေ့ဆုံဆွေးနွေးလိုတယ်လို့အထူးကိုယ်စားလှယ်အဖြစ်ခန့်အပ်ခံရပြီးတဲ့နောက်တစ်ရက်အကြာဩဂုတ်လ9ရက်နေ့မှာပြောဆိုထားပါတယ်မစ္စတာအာဝန်ယူဆုတ်ဟာဇွန်လဇန်ပိုင်းတုန်းကနေပြည်တော်ကိုလာရောက်ခဲ့ဘူးသူဖြစ်ပါတယ်ဒါပေမဲ့ဒေါန်ဆန်းစုကြည်အပါအဝင်ဖမ်းဆီးထိန်းသိမ်းခံထားရသူတွေနဲ့တွေ့ဆုံခွင့်မရှိခဲ့တဲ့အဲ့ဒီခရီးစဉ်ဟာစစ်ကောင်စီအလိုကြတာဖြစ်ခဲ့ပါတယ်နိုင်ငံရေးလေးလာသုံးသက်သူတင့်ဘဝဦးတမောင်တန်းကတော့အာဆီယံထူးကိုယ်စားလှယ်အနေနဲ့ပါဝင်ပတ်သက်သူအားလုံးနဲ့တွေ့ဆုံဆွေးနွေးခွင့်ရရေးကိုစစ်ကောင်စီကလက်ခံဖို့လိုကြောင်းပြောပါတယ်ဒီလိုမှမဟုတ်ဘဲစစ်ကောင်စီရဲ့သဘောဆန္ဒအတိုင်းသာဆောင်ရွက်မယ်ဆိုရင်တော့အာဆီယံထူးကိုယ်စားလှယ်ဟာစစ်ဖက်ကိုတိုက်ပြီးတဲ့ဖက်တိုက်သမားဖြစ်သွားနိုင်တယ်လို့သူကသုံးသပ်ပါတယ်အဲ့တော့အာဆီယံအနေနဲ့လည်းသဘောပေါက်ထားဖို့လိုတာကငါတို့ကမြန်မာနိုင်ငံကိစ္စကိုဝေရောက်ပြီးဆောင်ရွက်ရတဲ့အခါမှာငါတို့မှာအန္တရာယ်ရှိတယ်အဲ့ဒီအန္တရာယ်ကဘာလဲဆိုကိုချင်းသိက္ခာပိုင်းဆိုင်ရာအရာအန္တရာယ်ရှိတာပဲအဲ့တော့ဒီအာဆီယံကိုဝင်လိုက်ကလည်းကုလသမဂ္ဂလုံခြုံရေးကောင်စီကနောက်ကကြောထောက်နောက်ခံပြုထားတဲ့အတွက်ကြောင့်မို့လို့ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံအားလုံးမှာလည်းကိုချင်းသိက္ခာပိုင်းဆိုင်ရာအရာနော်ကိုယ်သိခါမိုင်းဆိုင်ရာအရာအန္တရာယ်ရှိနေတယ်ဘာကြောင့်လဲနော်အနာသိလက်ရှိစစ်ကောင်းဆောင်တွေကိုနော်လူမျိုးသုံးသပ်ဖြတ်မှုနဲ့ဒါဆွဆွဲနော်တင်ထားတယ်နောက်တစ်ခါအနာသိပြီးတဲ့နောက်ပိုင်းနော်မခိုင်တွေဖြည့်ရှင်းပုံတွေအကုန်လုံးနေရာလေလူသားမျိုးနဲ့တရားလုံးပေါ်မှာကျွလွန်နေရာဇွေးမှုအဖြစ်နဲ့ဆွဆွဲခံထားရတယ်နော်ကုလသမဂ္ဂလူခွင့်ရေးကောင်စီရဲ့မြန်မာနိုင်ငံဆိုင်ရာသူကိုယ်စားလှယ်တော်မန်ဒရူးစ်ဆိုလို့ရှိရင်ဘုရားမွန်းကြီးမဲအောင်လိုင်းကိုဒါရာဇဝမှုကျွလွန်တဲ့ဂိုင်းကောင်းဆောင်ဖြစ်နေတော့တုံ့လုံပြောဆိုထားတယ်အဲ့တော့ဘာဖြစ်သွားနိုင်လဲဆိုတော့အာဆီယံအထူးကိုယ်စားလှယ်ဟာနော်စစ်ဘက်ကိုတိုက်ပြီးတဲ့ဖနှတ်တိုက်သမားဖြစ်သွားနိုင်တယ်ကြောင်တိုက်ပြီးတဲ့ဖနှတ်တိုက်သမားဖြစ်သွားဒီအတွက်လည်းကုလသမဂ္ဂနဲ့အာဆီယံကပြင်ဆင်ထားတာရှိသေးဘူးတကယ်လို့ဒါ
Sisuyaga, Mimi the war die, Mimi Nanyong die lying, Baloo, kind way she shamane, the Nibio, Baloo, be ye humless, would it? No, get down, Sanya, swimming in a tachagale. Machine him. Eddie at way, a Mamma yellow shaja de Duga, Pia Beda, who let the dandy them, jade. No? So, Eddie Lo, Panatai the Bapchet, born 90, a lala. No, Doroi, Chibabare. No, Dajamolo, no, Tonolo, the Mimiye, Kanganda, Mimiye, see, no, a cantacole, Asena, Nimolure, the Jainemale, no, Mimi to a conde kaisaya, coje, take a baisaya, no, social mood, no, Dagule, Nimolure, not a car. The man I get, ye say, did I mean, didn't ye? Did she see me, Yabu, ye cheap? Not a little ago. I see the gar lay, ye lay me, don't your name, eh? No. The man ye saw any jade to the galley. Dago, Tobia Bido. No. Joseph Jab, O Bido lay, General, but it tala me, a two de pie, a media de galley. Jida, Yosu Lajadi Tipio, Juza Bunya, and Lubalago, no, that they put me meeting Juza Lucie, Ubido General, Azuiga, Ubido, a counterversy, Udi Namelo, General Elute. Secondly, Nenero, Mr. Awan, you saw him, you might be keys in a patalo, Zondia, Topian, Josura, Mishi de Bau. Do your keys in Tremale, Pansi, Cantire, Nagano, Timing and Poku, Don San Suchi. Nangano Tamra, Wim Yunone, Twissong, Wim Pubu, Mateja Bulu, Lila Turiga, Tonte Javare Kula Tamaga, Sayam, Yama, Tamaji, Ucho, Motongale Asian, two gozle, Nine, Yama Bidure, Tane, Sanago, Didi Chaja, Jabi, Tuya Lunga Tao Nigo, Yamia Tada, Soya Pune, Chame Swebu, Lujan Gulu, Taupiavare. Not who ye check out. General Dari, Gulum, your special wine in the Tuya Lunga Tao, County Corre Kama. เบเฉิงมาบาขึ้นมามั้ยเบเฉิงมาบาขึ้นมาเลยสุดแล้วไทม์เฟรมเนาะชี้บ่รู้เลยตะคาเลยတော့คุณน่ะหลุมดีโลกิษาเนี่ยไทม์เฟรมแค่แค่ได้ส่วนเนี่ยเลยเราเกษาอาจารย์เนี่ยไม่ดูอ่ะคุณเราเนี่ยโหดีเฉิงอ่ะเราพี่ดูเลยด้วยยังตังโกชีนี่แหละเฉิงมาเพราะฉะนั้นตะแยกเฉิงปาตัวนี่ดิเราลูเต็มหัวจะเอ่อตะอู้เดียวกูดูล่ะเลยเว้ยเนาะถ้าจังเฉิงอ่ะยังจะเยจี้ด้วยจังดี ขั้นไล่เดสเปเชียลอินไวท์นี่เนี่ยตู้เยตาวินโหญ่ๆตาตาติติยาวๆเนี่ยป่ะเนาะโหทินตามินตาเผี่ยวส่งเยตั้วโหลเลยสุดแล้วองค์สาวโหเลยจนเราทอดปะหลูไปอาเซียนทุกกุสเลนี่เนี่ยญาติเยตั้วลุ่ละสวาโลกไก่ซอยขึ้นยาบุตั้วနိုင်ငံတကာအတိုင်းဝိုင်းကလည်းဘက်ပေါင်းစုံကနေပါဝင်ပတ်သက်ဖို့ ਨੇ ကူညီဖို့ကိုဥကြုံမထုံကတိုက်တွန်းပါတယ်အနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမေအောင်လည်းအောက်ကလတည့်
ထားပါတယ်ခင်ဗျာအာဆီယံဘူပေါင်းအတွင်းကဆောင်ရွက်မှုအသိရှိကြောင်းပြောလိုပါတယ်